ဒီတစ်ခါမှာဘာလို့ပြမလဲဆိုရင်ကျွန်တော်တို့ iPhone 6s ပေါ့နော်ဒီဖုန်းလေးကဘာဖြစ်နေရလဲဒီမှာ iCloud ကျနေတယ်ဆိုတော့ဒီဖုန်းလေးကနေကျွန်တော်ဗာလေးသိမ်းထားလဲဆိုလို့ရှိရင် sync file လေးတွေသိမ်းထားတယ်ပေါ့နော် passcode နေတာကနေ sync file သိမ်းထားတယ်ဆိုတော့ဒီနေ့ကတော့ဒီကောင်လေးကိုကျွန်တော်ကသိမ်းထားတဲ့ sync file လေးကိုပြန်ထည့်မယ်ပုံမှန်ဆိုရင်တော့ကျွန်တော်ဘာတူးတွေသုံးခဲ့လဲဆိုရင်တော့ do လို့ပေါ့နော် DMSC 2လို့သုံးခဲ့တယ်ဒီနေ့ပြမှာနောက်ထပ်တူးလေးတစ်ခုနဲ့တစ်ချက်ဆန်းပြခြင်းတယ်ပေါ့နော်သူကျွန်တော်သုံးမဲ့တူးလေးကတော့ page တူးလေးတစ်ခုပါပဲဘာလဲဆိုတော့ Hydra Tool ပေါ့နော်ဒါ Hydra Tool လေးကိုအသုံးပြုပြီးတော့ဒီသိမ်းထားတဲ့ sync file ကိုပြန်ထည့်မယ်ပေါ့နော်ကျွန်တော်ထုတ်ထားရလဲဒီ Hydra နဲ့ပဲထုတ်ထားတာပြန်ထည့်ရင်လည်း Hydra နဲ့ပဲပြန်ထည့်မယ်ပေါ့နော်ဆိုတော့ iPhone လေးကိုကျွန်တော်ပြန်ထည့်ကြည့်အောင်နော်ဟုတ်ပြီတော့ဒါဆိုရင်ကျွန်တော်တို့ဘာလေးကိုဖွင့်လိုက်မလဲဆိုရင် Hydra Tool လေးကိုတစ်ချက်ဖွင့်လိုက်မယ်အဲ့ထဲမှာဒီ Apple ဆိုတာလေးရှိရပေါ့နော် icon လေးကိုနှစ်ချက်နဲ့ဖွင့်လိုက်မယ်ပြီးရင်ကျွန်တော်တို့ကဖုန်းကိုကျွန်တော်ကဘာမှုကခြေရမယ်ဆိုတော့ဒီ PWM မှုကနေပြီးတော့ကျွန်တော် blue run လေးလုပ်ဖို့တဲ့ PWM မှုကိုဝင်ရမှာပေါ့နော်ဆိုတော့သူ့မှာ function လေးဘယ်နှခုပါမလဲဆိုရင်ဒီမှာစုပေါင်း၄ခုပါတယ်ပေါ့ပထမဆုံးတစ်ခုက PWM မှုကိုသွားရမယ်ပြီးရင်ကျွန်တော်ဒီ run လုပ်မယ်ပေါ့နော် run ဖြစ်သွားပြီဆိုရင်ကျွန်တော်ဘာလုပ်လို့ရလဲဆိုရင် passcode တွေကို passcode နေထားမှာ bucket ထုတ်လို့ရတယ်နောက်တစ်ခုကဘာလုပ်လို့ရလဲဆိုရင် sync file တွေပြန်ထည့်လို့ရတယ် hello screen နေထားမှာလည်း iCloud ပိုင်းပဲလုပ်လို့ရတယ်ပေါ့နော်ဆိုတော့ဒီ tool လေးတော့မစိုးဘူးဆိုတော့ကျွန်တော်စမ်းကြည့်မယ်နော်အရင်ဆုံးကျွန်တော် PWM မှုကနေပြီးတော့ blue run လေးလုပ်ဖို့အတွက် PWM မှုကိုသွားမယ်ပေါ့နော်ဟောဒီကောင်လေးကိုရွေးမယ်ရွေးပြီးသွားရင်ကျွန်တော်ဖုန်းကိုဘယ်မှုချိန်ပေးရမလဲဆိုရင် DFU မှုကိုချိန်ပေးရမယ်ပေါ့နော်အဲ့တော့ကျွန်တော်က DFU မှုရောက်မရောက်သိချင်တယ်ဆိုရင်ဘာလုပ်မလဲဆိုတော့ 3U2 လေးကိုဖွင့်ထားမယ်နော်ပြီးရင်ဖုန်းကိုကျွန်တော်ပါလို့ DFU မှုဝင်မှာပေါ့နော်ဟိုမှာဖြစ်တဲ့အတွက်ဖုန်းလေးကိုတစ်ချက်ပေါက်အောင်လေးတစ်ချက်ပိတ်အဲ့ဒါဆိုရင်ဒီက DFU မှုကိုရောက်သွားပြီပေါ့နော်DFU မှုရောက်သွားဖြစ်တဲ့အတွက်ကျွန်တော်ဗာဆက်လုပ်မယ်ဆိုရင်အမီနော် DFU မှုရောက်ပြီဆိုရင်ကျွန်တော်တို့ဒီမှာ video လေးပြန်ဖွင့်မယ်ဒီမှာ PWM မှုကို PWM မှုကိုသွားပြီးတော့ blue run လေးလုပ်ကိုသွားမှာပေါ့နော်ဒါဆို excuse နော်ဒီမှာ तू က PWM မှုလုပ်ဖို့အတွက် तू ကသူ့ရဲ့ CPU series တွေပြထားတယ်ပေါ့နော် A7 ကနေ A7 ကို method 1သုံးပြီးလုပ်လို့ရတယ်နောက်တစ်ခုက method 2သုံးလို့ရတယ်ပေါ့နော် तू က CPU series က A7 ကနေ A7 ထိပဲရမှာပေါ့နော်အဲ့ CPU မျိုးစားမပါတဲ့ကောင်တွေဆိုရင်တော့လုပ်လို့ရမှာမဟုတ်ဘူးနော်ဒီဒါဆိုရင်ကျွန်တော်ချက်ပြီးဒီမှာ excuse ဆိုတာလေးနဲ့ပေါ့နော် method 1နဲ့ကျွန်တော်လုပ်ကြည့်ဒါဆိုရင် तू က PWM မှုကိုရောက်တာအဆင်ပြေပြီပေါ့နော်ဒါဆိုကျွန်တော်တို့တစ်ဆင့်ပြီးသွားပြီပြီးရင်ဒုတိယတစ်ဆင့်မလုပ်မယ်ဆိုတော့ run လုပ်မယ်ပေါ့နော် run လုပ်မယ် run မှာ तू ကဒီမှာစာကြောင်းလေးကြာကြအပေါ်ဆုံးက run console ဆိုတဲ့ကောင်လေးကိုတစ်ချက်လိုက်ပေါ့နော်အဲကောင်လေးနဲ့ချက်သွားအဲ့မှာကျွန်တော်တို့ device manager မှာသူကပါလဲဆိုတော့ဒီ Apple ရဲ့ recovery USB driver လေးကိုတွင်းခိုင်းတယ်ပေါ့နော်ဒါဆိုကျွန်တော်အဲ့ driver လေးတက်လားမတက်လားတစ်ချက် device manager လေးမှာတွက်ကြည့်ရမယ်ပေါ့နော်ဒီမှာလုံးဝမတက်သေးဘူးပေါ့နော် driver လေးကလုံးဝမတက်သေးဘူးပေါ့နော်မတက်ရင်တော့သူကအလုံးလုံးမှာမဟုတ်ဘူးပေါ့နော်အဲ့ကောင်လေးတက်လာတာတစ်ချက်စောင့်ကြည့်အောင်ဘာသူဒီ Apple recovery driver တွင်းတာလေးတစ်ချက်စောင့်ပါနော်စောင့်ကြည့်နော်ဒါဆို yes ချက်နေကြည့်မလုံးဝ driver မဝင်သေးဘူးပေါ့နော်မဝင်သေးတဲ့အတွက် driver တွင်းခိုင်းနေတယ်ပေါ့နော် driver လေးတက်ပလားတစ်ချက်ကြည့်အောင်
ပေါ်လေးတစ်ချက်ဒီမှာနော်ဒါဆိုတက်ပြီပေါ့နော်အဲ့ဒါ USB driver လေးတစ်ချက်တက်ပြီနော် driver လေးတက်ပြီနော် driver လေးတက်ပြီဆိုရင်ကျွန်တော်ဆက်ပြီးတော့ continue လေးတစ်ချက်နှိပ်ပြီးအဲ့ဒါဆိုတော့စ run ပါပြီပေါ့နော် check in file ဆိုပြီးတော့ဒီတော့ဒါဆိုသူကဆက်ပြီးတော့ driver လေးလှုပ်လှုပ်သေးလားပြန်ပြီး check in လုပ်တယ်ဆိုတော့ကျွန်တော်တို့ဒါဆိုရင်ဒီ device manager မှာစောစောလုပ်ခဲ့နော် driver လေးတစ်ချက်သွားကြည့်အောင်အဲ့ဒါဆိုပြန်တက်ပြီပေါ့နော်ပြန်တက်ပြီဖြစ်တဲ့အတွက်အဲ့တော့ဒီမှာ yes ပြန်ပေးမယ်ပေါ့နော်ဒါဆိုသူဆက်ပြီးတော့ channel အားလေးဆက် run တယ်ပေါ့အဲ့ဒါသူကဖုန်းမှာလည်းဒါ boot run လုပ်ဖို့အတွက်စပြီးတော့ boot run လုပ်တာ operation လုပ်တာဖုန်းမှာလည်း done လေးတွေပြေးပြီးတော့ server လေးတွေပြေးပြီးတော့ run လုပ်တာအဆင်ပြေပြီပေါ့နော်ဒီမှာလည်း operation done ဆိုတာပြပြီးပဲ yes လေးကိုနော်ဒါကျွန်တော်က run လုပ်တာအဆင်ပြေဖြစ်တဲ့ဒီ run လုပ်တဲ့ running မှာ function လေးတွေရှိလဲဆိုရင်ဒီမှာကျွန်တော်က run လုပ်ပြီဆိုဒီမှာ mouse ပြန်လောက်အောင်ပဲပေါ့နော် mouse လုပ်ဖို့အတွက်ဒီမှာ iOS 16ဆိုလို့ရှိရင်ဒီကောင်သုံးမယ် iOS 15ဆိုရင်ဒီကောင်သုံးမယ်ပေါ့နော်လက်ရှိကျွန်တော်တို့ဒီ iPhone CS က iOS 15ခုဖြစ်တဲ့အတွက်15 iOS 15ဆိုတာလေးရွေးပြီးတော့ mouse လုပ်ပေးပါပေါ့နော်ဒီကောင်လေးတစ်ချက်ချက်ပါပြီနော်ဆိုရင် execute လိုက်ဟော running တွေက mouse လေးတစ်ချက်လုပ်ပေးရမယ် mouse လုပ်ပြီးပြီဆိုမှကျွန်တော်ပြန်ထည့်လို့ရပါပေါ့နော်ဒါဆိုရင် run mouse လောက်တာကျွန်တော်တို့ဒီမှာ okay ပြရဖြစ်တဲ့အတွက်ကျွန်တော်ဗာပြန်လုပ်လို့ရပြီဆိုတော့ mouse ဖြစ်သွားပြီဆိုရင်စောစောလို့ကျွန်တော်ကတိတ်ထားတဲ့ save file လေးပြန်ထည့်မယ်ပေါ့နော်ဒီမှာတကယ်လို့မှကိုက save file backup ထုတ်ခြင်းနဲ့ဆိုဒီကောင်နဲ့ထုတ်မယ် passcode အနေထားမှာပေါ့နော်ဒီလို hello အနေထားမှာဆိုလို့ရှိရင်တော့ဗာလုပ်လို့ရတယ် iCloud ကြော်လို့ရမယ် Wi-Fi iCloud iPad လောက်တာပေါ့နော်ဒါကျွန်တော် passcode အနေထားမှာ save file သိမ်းပြီးသားဖြစ်တဲ့အတွက်ပြန်ထည့်မှာပေါ့ဒီ show နဲ့ပြန်ထည့်မှာဒါဆို save file သိမ်းထားတာကိုကျွန်တော်တွက်ကြည့်ခြင်းနဲ့ဆိုပြန်မှတွက်ကြည့်လို့ရလဲဆိုရင်ကျွန်တော်ဒီသူ့ရဲ့ Hydra Tool တွေကပေါ့နော် C တွေက data တွေက packet ထဲမှာနော်ကျွန်တော်ဒီ21ရက်နေ့တင်နေတင်ထားဒီကောင်လေးပေါ့နော် .mph.pk နဲ့ဆုံးတဲ့ file လေးအဲ့ file လေးပြန်ထည့်ပေးရနော်အဲ့ကောင်လေးကကျွန်တော်ဘယ်ကထုတ်ထားလဲဆိုတော့ Hydra Tool တွေကနေ passcode နေထားတယ် Hydra Tool နဲ့ထုတ်ထားတာပေါ့နော်ဒါဆိုပြန်ထည့်မှာဖြစ်တဲ့အတွက်ကျွန်တော်ဘယ်သွားမလဲဆိုတော့ဒီ restore စီကိုနှိပ်မယ်ပြီးရင် execute ဆိုတာလေးနဲ့ဒါသူကဘယ်မှာတင်ထားလဲဆိုတာကိုလာမေးတယ်ဒါဆိုကျွန်တော်ကဒီမှာပေါ်နေပြီပေါ့နော်ဘယ်လို့မပေါ်သေးဘူးဆိုတော့ကျွန်တော်သွားရွေးပေးရမှာပေါ့နော်ဒီမှာ C တဲက Hydra Tool တွေက data တွေက packet ဆိုတာအဲထဲကဒီ file လေးကိုပြန်ရွေးပေးစပြီးတော့ဒါဆိုရင် restore လုပ်တယ်ပေါ့နော်
OK တော့ဒါဆိုပြီးသွားပြီပေါ့နော်ပြီးသွားပြီဖြစ်တဲ့ကျွန်တော်ဖုန်းကိုဖွင့်ကြည့်လို့ရပြီအဲ့အချိန်မှာဘာဖြစ်မလဲဆိုရင်ကျွန်တော်တို့ဒီပူလေးတစ်ချက်လုပ်ကြည့်နော်နော်ဒါဆိုဖုန်းလေးက review ကြာသွားတယ်ပေါ့နော်အပြန်တက်လာရင် iCloud ကြော်ပြီလားတစ်ချက်ကြည့်အောင်နော်အပြန်တက်လာရင် iCloud ကြော်ပြီလားတစ်ချက်ကြည့်အောင်နော်ဒါဆိုရင် iCloud ကြော်သွားပြီပေါ့နော် continues နော်ဒါဆိုကျွန်တော် sync လေးတစ်ချက်စမ်းကြည့်ပါနော်ဒါဆိုရင်စင်တိုင်လေးတက်လာပြီပေါ့နော်ဖုန်းလေးတစ်ချက်ခေါ်ကြည့်နော်ဒါဆိုရင်အဆင်ပြေပါပြီနော်ဒါကတော့ကျွန်တော်တို့ Hydra Tool ကိုသုံးပြီးတော့ဒီ iPhone CS ကို iOS 15.9 ပေါ့နော်ဒီကောင်လေးကိုအစင်းဖိုင်တိန်းနဲ့တိန်းထားတဲ့စင်းဖိုင်ကိုပြန်ထည့်တယ်ပေါ့နော်ပြန်ထည့်ပြီးတော့ဆင်းရအောင် iCloud ကြော်လိုက်တဲ့သဘောပေါ့နော်ဒါလေးပြပေးပေါ့နော်